channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်အားလုံးပဲမင်္ဂလာပါဗျခေါင်းသားများအားလုံးစိတ်ချမ်းသာရေကိုကြီးကျမကြီးနဲ့ရှိကြပါစေဒီနေ့တောင်လည်းမင်္ဂလာတရားအောင်နဲ့ကြင့်ကြံနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခေါင်းသားများအားလုံးတက်မင်္ဂလာခါပြီးတဲ့ကိစ္စမျိုးတွေဆောင်းဆောင်းရဲ့ကိစ္စတွေအကျိုးပေးမဲ့အဝယ်စားသုံးဆောင်ရောင်တွေလက်ကီနံပါတ်တွေအညာအစိုးတွေပြည့်ပြောက်စီမဲ့ရည်ရာစီရင်နေစသဖြင့်အကြောင်းအရာစုံစမ်းလေးလေးကိုပြောပြခြင်းတာဖြစ်တယ်ဒီနေ့အမှမှာတက်ခဲ့1983ခုနှစ်ဒေါ်လာ73ရဲ့ကြာပြီးနေဖြစ်တယ်ခရင်းနဲ့2021ခုနှစ်ဒီဇင်ဘာလ16ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်9:59မိနစ်ကအောင်တက်တဲ့နေထွက်ချိန်က6:45နေဝင်ချိန်က9:25မိနစ်မှာနေဝင်တယ်။လက်နေရက်ကမြောက်ရက်နတ်နေရက်ကတောင်ရက်ဖြစ်တယ်။ခီးတွေသွားမှာဆိုတော့တောင်ရက်ကိုရှောင်းမှာစမ်းရှိရာရက်ကအရှိရက်ပဲဖြစ်ပါတယ်။လက်သမားအမိခံကဗမာအမိခံပြီးလက်လက်ဘက်ကိုပေးတာဖြစ်တဲ့အတွက်ဗမာအမိခံနဲ့နေရက်ဒီမှာပြင်တော်အိမ်တွေတဲတွေဆိုင်ကလန်းကစောက်တာတွေမြေချင်းတူဆွတာတွေမကောင်းသေးဘူး။တိတိအမိခံအတင်းလာအမိခံပြီးလက်လက်ဘက်ကိုပေးတာဖြစ်တဲ့အတွက်တင်းလာအမိခံနဲ့နေရက်ဒီမှာတော့ခိုင်မာတဲ့ရေရှည်တီတန်းနဲ့ဥဝင်တိုက်တာအဆောက်အဦတွေဆောက်လို့တာတိုင်ထူတာပနဲ့ရိုက်တာဆောက်ရလို့ကောင်းပါတယ်ဒါပေမဲ့ကြောင်းတို့လိုတိန်တို့လိုတာအနီးကအဆောက်အဦတွေစတင်ဆောက်လို့တာမျိုးကတော့ရက်ရွှေ့လိုက်တာပိုကောင်းတယ်ဘာဖြစ်လို့လဲဆိုတော့ဒီနေ့ကတကြားပြီးပြဿနာနဲ့တိုက်ဆိုင်နေတာဖြစ်တယ်ဒီထိရောလာသန်းဒီ73လုံးအောင်မြင်ခြင်းတွေကိုယူဆောင်ပေးတဲ့ဇရာတီထိကြောင်းနေရနေရပါလူနေရဒီမှာဆောင်ရွက်တဲ့မြတ်ကိစ္စတွေတော်တော်များများအဆင်ပြေဖို့အခွင့်အလမ်းရှိတယ်ဒါကြောင့်မမီတို့အနေနဲ့လှုပ်ဆရာရှိတဲ့ကိစ္စတွေဒီနေ့မှာနာနာအနေနဲ့မနေဘဲနဲ့လှုပ်ပါငွေကြေးလက်လက်ပတ်နဲ့ဆိုင်တဲ့ကိစ္စတွေဆောင်ရွက်လို့ကောင်းတယ်။ဒီနေ့မှာဘာလို့လို့အဆုံးသက်အောင်မြင်မှုတွေရရှိတတ်တယ်။ရှင်ပြုတာနားသာတာပဇင်းခန္ဓာမျိုးတွေတော့ဒီနေ့မှာဆောင်ရွက်လို့မကောင်းသေးဘူး။တခြားပြည်ပြတ်သားဖြစ်တဲ့အတွက်လောကီမင်္ဂလာတွေဖြစ်တဲ့လက်ထက်ထိမ်းများတာဆေးဆက်တာမင်္ဂလာစကားပြောတာအကြီးကျယ်တဲ့မင်္ဂလာခန္ဓာတွေဆင်းကျင်းပတာဆိုင်းဖို့တင်တာအိမ်တက်မင်္ဂလာလောက်တာဒီလိုမျိုးတွေလောက်တော့ဆောင်ရွက်လို့ကောင်းပါတယ်။ဒီလိုနေ့မျိုးမှာရုပ်ရှင်တို့ဇလန်းတွဲတို့စတင်ရိုက်ကူးတာမျိုးတွေဘလော့တွေစတင်ရိုက်ကူးတာမျိုးတွေကောင်းပါတယ်။ဗီဒီယိုနဲ့ပတ်သက်တဲ့လုပ်ငန်းရုပ်တန်နဲ့ပတ်သက်တဲ့လုပ်ငန်း audio နဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေအဆင်ပြေအောင်မြင်ချုံးမွေးနိုင်တာကိုတွေ့ရတယ်။အိမ်မွေးတိရစ္ဆာန်လေးတွေစတင်ဝယ်ယူတာ၊မွေးမြူတာလုပ်လို့ရပါတယ်။ပညာရေးနဲ့ပတ်သက်တဲ့ဟောပြောပွဲကိစ္စတွေ၊ပညာရေးနဲ့ပတ်သက်တဲ့ဆောင်ရွက်ဆရာကိစ္စတော်တော်များများဒီနေ့မှာဆောင်ရွက်ကျင်းပလို့ကောင်းတာကိုတွေ့ရတယ်။ဒါအပြင်ဒီလိုနေ့ရက်ဒီမှာမိမိကိုပို့လူသိများအောင်လုပ်တာ၊ online မှာဆို boost လုပ်တာမျိုးပေါ့။ဒါမှမဟုတ်လဲဆိုင်ကိုစတင်ပြီးတော့ decoration ပြောင်းပြီးတော့စပြီးကျင်ညာတာလူသိအောင်ကျင်ညာတာသတင်းစာတွေထည့်တာလူမျိုးကိစ္စမျိုးတွေဆောင်ရွက်လို့ကောင်းတာကိုတွေ့ရပါတယ်။စီရေးစီရာနဲ့ပတ်သက်တဲ့ကိစ္စတွေစမ်းသပ်ဖောက်ခွဲတဲ့ကိစ္စတွေလက်နက်ဆွဲကင်ဆောင်ရွက်တဲ့ကိစ္စမျိုးတွေဒီနေ့မှာကောင်းပါတယ်။ငွေရေးကြေးနဲ့ပတ်သက်တဲ့ကိစ္စတွေဗန်လုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေပြည်လည်မှုတွေရလာနိုင်တယ်ဆိုတဲ့အနေအထားမျိုးတွေ့ရပါတယ်။ရှောင်တဲ့နာတွေကတော့ကြားပြီးပြဿနာနဲ့တိုက်ဆိုင်နေတာဖြစ်တဲ့အတွက်လောကုတ္တရာမင်္ဂလာကြီးတော်တော်များများမလုပ်ပါနဲ့။ခုနကပြောလို့ရှင်ပြုတာနာတာတွေကြောင်းဆောက်တာတွေဖျားထိတင်တဲ့ကိစ္စမျိုးတွေဒီစားချတာမျိုးတွေတာမလာကြီးနဲ့ပတ်သက်ပြီးဘာသာရေးကောင်းတာဖြစ်ပေမဲ့တက်နိုင်လောက်ရွှေ့နိုင်ရင်ပိုကောင်းတယ်ဒါမှမဟုတ်အချိန်အခါရွေးပြီးမှဆောင်ရမယ်ဆိုပိုကောင်းပါတယ်ဒီနေ့မွေးရင်းနှင်းငယ်ဟာပို့ဒီဘွားဖြစ်တယ်မိတ္တာဆန်းဖြစ်တယ်ညနေ 9:02 မိနစ်လောရင်တော့ဆန်းကပြိတ္တရာသီကိုပြောင်းတယ်ဓနုရာသီဘွားပဲဖြစ်ပါတယ်အဲ့တော့ဒီနေ့မွေးရင်းနှင်းငယ်ဒီအနေနဲ့အထူးထူးခြားခြားဘာတွေတွေ့ရလဲအထူးသဖြင့်ဘဝမှာသူများတွေနဲ့မတူတဲ့အရေးအချင်းအတွေးအခေါ်တွေရှိကြတယ်စေကူအယူအဆတွေရှိကြတယ်ပျော်ပျော်တိတ်နေတတ်တယ်ဒါကြောင့်လူချစ်လူခင်တိတ်များတယ်အပေါင်းအသင်းမတ်တယ်အကူအညီပေးရမှာဝင်မလေးဘူးလူတစ်ပါးတွေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးခြင်းတွေရှိတယ်တကယ်ကိုမျက်နှာမြင်ချစ်ခင်ပါဟိနော်ဒီလိုမျိုးပြည့်စုံတဲ့လူတွေတူတူတယောက်ကကိုယ့်ကိုတွေ့ရင်အမှတ်ရရအမြဲရှိနေတယ်မိတ်မတော်ဘူးအတူတူငါတည်တယ်အဲ့လိုမျိုးတော်ကြတဲ့လူချစ်လူခင်များကြတဲ့လူတစ်ပါးပေါ်ကူညီတတ်တဲ့လူကောင်းလေးတွေဖြစ်တယ်အားနဲ့ချက်ကပါလဲဆိုတော့ဖင်မမြဲဘူးအလို့တစ်ခုကိုဇောက်ချပြီးမလို့ချင်ဘူးတကုတ်ကုတ်ဆိုရင်ပြင်းသွားတယ်အပျော်အပြက်ကိုအာတန်တယ်အဲ့တော့အဲ့လိုအပျော်အပြက်အာတန်တော့တကုတ်ကုတ်အောင်မြင်ဖို့ခဲရင်တယ်အာတာချက်တွေထက်ရှိပြန်တယ်တင်ယူလွယ်တယ်တက်မြောက်လွယ်တယ်ခစ်ပညာတွေဖြစ်တဲ့ ID လုပ်ငန်းတွေမှာထိတ်ဆုံးရအောင်မြင်နိုင်တဲ့ဖွားစားတာရှင်တွေလည်းဖြစ်တာကိုတွေ့ရတယ်ဒီနေ့တော့ညနေမကောင်းတဲ့ရာဟုကာလအမောင်ကြီးကမုံလဲ2:24ကနဲ့မုံလဲ2:48ကညံ့ဖြစ်နေဒီချိန်ကာလမှာတော့အရေးကြီးတဲ့ကိစ္စတွေမင်္ဂလာကိစ္စတွေငွေပြီးငွေကိစ္စတွေပေါ့ဂရိကဝတ်လောက်ကတွေရှောင်ပေါ့ဗျာကန်ကောင်းနေတာကရေဘူးကအားဖြင့်တင်းငွေတွေကြာပါပြီတောက်ကြကန်ကောင်းတယ်ကန်ညံ့နေတာကဘုဒ္ဓဘူးနဲ့ရာဟုဘုဒ္ဓဘူးရာဟုဆိုတော့ဘုဒ္ဓဘူးနဲ့မွေးတဲ့သူတွေပေါ့ဗျာ
အဲ့လိုလူတွေကဘာဖြစ်တယ်လဲဆိုအေးမိတာတို့ဖျားတာတို့လက်ပြက်လေးနဲ့ရှောက်သွားတာအေးနေတာရောနော်အုံနွေးတဲ့မပါဘဲနဲ့ဆိုင်ကယ်မောင်းလိုက်တာဒီလိုမျိုးတွေကစပြီးတော့အနေရရှိပါတယ်ရိထားပါကန်တက်နေတာတန်းလာအင်္ဂါစနေပေါ့ဗျာအဲ့တော့ဒီနေ့မှာအပြာရောင်အညိုရောင်မများပါတဲ့ဝက်စားသုံးဆောင်တွေကိုအထူးလေးတာဝက်ဆင်သုံးဆွဲခြင်းပဲကကြပါရင်မြန်သာပေးခြင်းကိုရရှိလိမ့်မယ်ခဏတောင်းများအားလုံးတို့လက်ကီနံပါတ်ကကိုကနန်တက်ကနန်ဖြစ်တယ်ဒီနေ့မှာအရေးကြီးကိစ္စရရှိတယ်ဆိုတော့တီးဆောင်အချင်းဟင်းလေးအနှဲငယ်စားပြီးမှသွားရင်ပုံမို့အစင်မြေလွယ်ကူချုံးမွေးနိုင်တယ်အညာအစိုးတွေပြေပြီးကောင်းကျိုးတွေရရခြင်းမရတဲ့ကထမင်းလေးတော့ဖျားကတ်လူပြီးတော့လူရဆူတောင်းမှာလောက်ဆုံတော့တွေးဆဆဲနိုင်မယ်လို့ယုံကြည်ပါတယ်ခဏတောင်းမှာကောင်းသောလူရဆန္ဒပြပြပါပြီးတော့ကညာဝိရိယသုံးချက်လုံးကြီးများအောင်စွမ်းဆောင်နိုင်တဲ့သူတွေဖြစ်ကြပါစေပရိသတ်ကြီးကနေနာပေရဲ့ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MD ဖုန်းနဲ့898ကိုဒီဒီလို့ပြင်ပို့ပြီးတော့ရယူနိုင်ပါတယ်။ Application ကို download ပြီးလုပ်ချင်နေရင်တော့ Google Play Store ကနေပြီးတော့ install ပြီးလုပ်နိုင်ပါတယ်ရှင်။နေနာကိုအားပေးနေကြတဲ့ပရိသတ်တူတင်းစီကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်။